မင်္ဂလာပါရှင်။ရှမ်းပြည်မြောက်ပိုင်းရွှေလီတုံးရာလက်စစ်စီမံကိန်းတည်ဆောက်နေတဲ့ပြင်သစ်ကုမ္ပဏီရာလုပ်ငန်းရပ်ဆိုင်ဆောင်စင်ညာလိုက်ပါတယ်။ကရင်ပြည်နယ်အတွင်းမှာတော့ KNU နဲ့တပ်မတော်တို့ကြားတိုက်ပွဲတွေဖြစ်ပွားနေပြီးထိခိုက်ကြဆုံးမှုတွေရှိနေပါတယ်။ချင်းမျိုးရတ္တ OCNF ရှမ်းပြည်နယ်မြောက်ပိုင်းမုံမွေမြို့နယ်အတွင်းမှာတည်ဆောက်နေတဲ့ရွှေလီတုံးအေယာမရေကာရာစားလို့ရေးစီမံကိန်းကိုရပ်တန့်လိုက်ပြီးလို့စားလို့နေတဲ့ပြင်သစ်ကုမ္ပဏီကပြောလိုက်ကြောင်း ရွှေလီတုံးစီမံကိန်းကရှမ်းပြည်နယ်မုံမွေမြို့နယ်ထက်ကရွှေလီမြစ်ပေါ်မှာတည်ဆောက်နေတာဖြစ်ပါတယ်။အခုလိုရပ်တန့်လိုက်တာဟာစစ်အာဏာသိမ်းတာလူသားမျိုးနွယ်ပေါ်ရာဇဝတ်မှုကျူးလွန်တာလူခွင့်ရေးချိုးဖောက်မှုတွေပါဝင်မြန်မာစစ်တပ်ကရာဇဝတ်မှုကျူးလွန်နေတာကြောင့်ဖြစ်တယ်လို့ကုမ္ပဏီကပြောပါတယ်။ကရင်ပြည်နယ်ဖအံမျိုးနယ်ညောင်ကုန်းရွာတွင်မှာဖြစ်ပွားခဲ့တဲ့စစ်တပ်နဲ့ KNU ကရင်အမျိုးသားအစည်းအရုံးရဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် မစ္စလာ9ရက်နေ့ကပြစ်ခတ်မှုမှာစစ်တပ်ဖက်က9ရောက်တိုက်ဆုံးခဲ့တယ်လို့ KNU ကပြောပါတယ်။စစ်တပ်နဲ့ပြည်ချပူပေါင်းတပ်ဖွဲ့တွေထိုးစစ်ဆင်လာတာကြောင့်အခုလိုပြစ်ခတ်မှုဖြစ်ပွားရတာဖြစ်ပြီးတပ်ဖက်က9ရောက်ကြာရှုံးပြီး KNU ဖက်ကတော့ထိခိုက်ကြာရှုံးမှုမရှိဘူးလို့တထုံတမ်ဟာတိုက်ခတ်ရန်အတွေ့အမြင်မူပထုစောစုံမြင့်ကကရင်တည်င်းစင်ကိုပြောပါတယ်။ KNU ရဲ့ဒူးလီတည်င
Manet Konanaima, Kamaya, did this shit the ying at the car. Tama Lili, Tana cho and Niga, meow the yin the car. Lizzy ego, and the yaga the car. Gain you dumb hat in there. Type boy pipocket, look pop yat hawaii. Every man that buys pipocket at type boy lizima, Tika jashon duri, machine be mele. Nele send and I went in loga, the tongue can I pa amune. Young go you at the map pipocket at Jenna, ticker mood drain. Sit up a gang high up this on me. Gain you paga, Tika this on a machine bulo. Do lay the dinsima, pop yat hawaii. Every must last again, and the pet daddy of Jenna become whom she can be mele, the tongue can I. ပင်နေတော့ကြည်ရွာမှာသက်ဆွဲထားတဲ့စစ်တပ်ကလူနေထိုင်ရာဒေသတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အတွက်ဒေသခံရွာသားတွေစိုးရိမ်ထိန်းလန့်နေရတယ်လို့လည်းဒေသခံတွေကပြောပါတယ်အခုမဆလအတွင်းရဲလွတ်တော်ကိုယ်စားလှယ်စစ်အာဏာရှင်စန့်ကျင်ရေးတကြွလှောက်ရှားသူတွေအပါအဝင်လူဦးရေ 50%ပဲတည်တဲ့ငိုကရင်တည်စင်ကဖေးဖို့ထားတာဖြစ်ပါတယ်တမနော်အာနာတိန်နဲ့ဖေဖာလာတရရနေ့ကတည်းကနိုင်ငံခေါင်းဆောင်တွေကိုထိန်းထိန်းချိန်မှာအဖမ်းခံထားရတဲ့အဆိုတော်စော့ဖို့ခွားကိုပုံမှန် 9,000,000ငါးမှုမရှိနေပြီးစိတ်မပူဖို့နဲ့တူအတွက်လိုအပ်တဲ့ပစ္စည်းတွေတွားဖို့ပေးနေပါတယ်လို့ကရင်သတင်းစင်ကိုပြောပါတယ်။နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန် 9,000ရဲ့ရုတ်ကေအစိုးရဖြစ်နာမည်ကြီးသူစော်ဖို့ခွာဟာရုတ်ကေအနုပညာရှင်တယောက်လို့တမှုထူးခြားစွာနေထိုင်သူဖြစ်ပြီးတေးစီတီတချင်းခွေငါးခွေကိုထုတ်လုပ်ခဲ့တယ်လို့တခြားပညာပေးတချင်းများကိုလည်းတည်ဆို့သူဖြစ်ပါတယ်ဒီတဲ့တင်းကိုလည်းကရင်တဲ့တင်းစင်ကပေးဖို့ထားတာဖြစ်ပါတယ်ကြားပြီးနယ်လွဲကော်မြို့နီးပညာတက်ဂရုပေါမခါချုပ်ကိုစစ်ကောင်စီကတမတော်ကိုအကြီးညိုပြည့်စုံမှုပုံမှန် 9,000ငါးကားကြီးအပြင်ပုံမှန်တစ်တုံညကိုးနဲ့ဖမ်းဆီးတရားဆွဲဆိုထားပါတယ်ပြီးခဲ့တဲ့ရက်တွေကတက္ကရိုလ်ကျောင်းဝယ်အတွင်းမှာလာရောက်တဲ့ရဲစစ်တပ်တွေကိုစန္ဒပြတပိတ်ပြုတ်လောက်သွားတဲ့ပီတူတွေကိုအားပေးအားမြလုပ်တယ်ဆိုပြီးတော့မဆလဆယ်ရက်နေ့မှာဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်မဆလ20ရက်နေ့မှာသူတို့ကိုရုံးထုတ်မှာဖြစ်တယ်လို့တီးရပါတယ်နီးပညာဆိုင်ရာဆရာဆရာမများအဖွဲ့ချုပ
အမြင့်ဆုံးပြန်လို့ပေးဖို့နဲ့ပြည်သူလူထုတွေကဝိုင်းရံပေးဖို့မတ်လ၁၁ရက်နေ့မှာထုတ်ပြန်တောင်းဆိုထားပါတယ်။ကျွန်တော်တို့ဆရာဆရာမများဖွဲ့ချုပ်နေတဲ့တော့ဒါကကျွန်တော်တို့ပုံမှန်မှာတော့တာဝန်ထမ်းဆောင်နေတဲ့ဆရာဆရာမတွေအကြီးအကဲကိုဖမ်းဆီးကြလို့မျိုးဥပဒေနဲ့ဖမ်းဆီးထိန်းသိမ်းတာမျိုးကျွန်တော်လုံးဝလက်ခံနိုင်ကြမရှိဘူး။သူတို့ကိုချက်ချင်းကြလို့ပေးဖို့ကျွန်တော်တို့တော
ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ ရခိုင်တတအေအေကိုအကျွမ်းဖက်အဖွဲ့အဖြစ်တတ်မှတ်ထားရကနေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကရုတ်တိုင်းလိုက်ဖြစ်ပါတယ်။အခုလိုရုတ်တိုင်းလိုက်တာဟာတွဲဆောင်ဆွေးနွေးရေးအတွက်လမ်းစာဖြစ်လာနိုင်တယ်လို့ရခိုင်တတအေအေရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်တုခကပြောပါတယ်။ရခိုင်ဒေသမှာဖိုင်နေရီဟိုပြဿနာတွေကိုဖယ်ရှားနိုင်ဖို့အတွက်လမ်းစာတစ်ခုဟိုဖိုက်လာနိုင်ရဲ့အတွက်ကြောင့်
ဒီအကံဖဲဆိုပြီးကြေညာထားတယ်ဆိုတော့ဟိုမြန်မာစိတ်တပ်ဘက်ကနေပြီးကြေရုံသိင်းကြည့်လိုက်တဲ့အတွက်ကြောင့်လည်းကျွန်တော်တို့ဒီဟိုအနာဂတ်မှာဒီတွေးဆုံဆွေးနွေးကိစ္စတွေကတော့ဟိုလမ်းပွင့်လောင်းနိုင်လို့ဟိုတုံးတလို့ရပါဒီခါမျိုးတော့ဖတ်ချော်ယူရအေးနဲ့ရခိုင်တတော်အေးကိုအကြံဖတ်အဖွဲ့ဖြစ်တတ်မှတ်ထားရကနေအကြံဖတ်မှုတိုက်ဖြစ်ရေဘဟုအဖွဲ့က မစလာစတဲ့ရည်နေမှာရုပ်သိမ်းပေးလိုက်တာဖြစ်ပါတယ်အခုချိန်မှာ UAAA အကြံဖတ်လုပ်ငန်းတွေကိုပြုလုပ်တာမရှိတော့တဲ့အတွက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကချမှတ်ထားတဲ့လုပ်ငန်းစဉ်9ရက်နဲ့ဦးတည်ချက်9ရက်နဲ့အညီတနင်္ဂနွေနေ့ထောက်ရညင်းချန်ရေးရရှိရေးတိစောက်ဖို့အတွက်အခုလိုရုပ်သိမ်းလိုက်တာလို့ဆိုထားပါတယ် UAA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 A
di apo chen myo ra tat u ye tabor tha ri ko le tadin the ma phaw pya tha ba de tat lo ye anaw myat pai pai sit thana chou tai mu ga chen myo ra tat u cnf khaw saung de chou ne chin pi ne ha kha myo ma masla sa ye ne ya twei so khe da ba akhu lo twei so ya ma cdn win ne ye tat phaw win ni ko lwe pyaung pe phu taung so khe ba de cnf ba ga ro tu lo ma ma shi chaung ne တပတ် မီဆိုရန် ပြည်နယ် ဘက်ကို ထွက်ပြေးသွားကြပြီလို့ ပြန်လည် တုတ်ပြန်ခဲ့တယ်လို့ CNF ပြောရေးဆိုခွင့်ရှိသူ Celine Tania ပြောပါတယ်။ အဲ့ဒီအပြင် အင်အား 30 ပါဝင်တဲ့ စစ်တပ်တွေဟာ CDN ဝင်တဲ့ ရဲဝန်ထမ်းတွေကို ရှာဖွေဖို့အတွက် ထန်တလန်မြို့နယ်အတွင်းက CNF ဘူထာနာချုပ် Victoria စခန်းနီး တလန်ပီကျေးရွာအထိ တွားရောက်ခဲ့ကြတဲ့အတွက် နောက်တစ်ခါမလာဖို့ တတိပီပြောဆိုခဲ့တယ်လို့ CNF ပြောရေးဆိုခွင့်ရှိသူက ပြောပါတယ်။ ဆက်ထဲမှာပဲအခုဖွဲ့စည်းထားတဲ့ပီထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH အပေါ်ချင်းမျိုးရတပ်ဦးရဲ့အမြင်နဲ့တဘောထားတွေကိုလည်း CNF ပြောရေးဆိုခွင့်ရှိသူ Celine Tania ပြောပြထားပါဗျ။ECRPH ကဒီထောင်တစ်ဆယ်ရွေးကောက်ပွဲမှာလူထုကမေးပေးလို့တရားဝင်အနိုင်ရထားတဲ့ဖတ်တော်ကိုစလေဒီကနဲ့ဖြစ်တည်လာတဲ့ CRPH ဖြစ်တယ်ပြောရင်တော့လူထုကိုစားပြုတယ်လို့ပြောလို့ရပါတယ်။တုံးတော့အခုလှုပ်ရှားမှုမှာ CRPH ကအင်မတန်မှအရေးကြီးတဲ့အခန်းကဏ္ဍကအင်မတန်မှအရေးကြီးပေမဲ့မကစားတတ်ရင်ဒုံရင်းပြန်ဖြစ်သွားမယ်ပြောချင်တာကတော့ CRPH က အလှပပေါင်းဆောင်ပါဝင်တဲ့နိုင်ငံရေးပါတီအားလုံးပါဝင်တဲ့တိုင်းရင်းသားကိုယ်စားလှယ်တွေအားလုံးပါဝင်တဲ့ CRPH မျိုးဖြစ်ရင်တော့အဲ့ဒါပို့ပြီးတော့ထိရောက်ဒီချိန်မှာပါတီတစ်ခုတည်းနိုင်တစ်ခုတည်းအနေနဲ့လူမျိုးတစ်မျိုးတစ်အနေနဲ့ပုံစံနဲ့ကစားရင်တော့
CRPH เนี่ยอเยปังหมู่ป่ะจัดตอนไหนပြောချင်တာကတော့ဒီနေရာမှာသူတို့ကတူရတော့အခုပြောနေတာပဲဒီအာနာမသိခင်ကလည်းပြောတာပဲ National Unity Government ဆိုတဲ့ဟာဒီပြောလာအခုလည်းအဲ့ဒါပြောတာဘယ်လိုမျိုးသော National Unity Government လဲဆိုတဲ့ဟာဒီကသူတို့ကချက်ပြတ်တတ်ဖို့လို နိုင်ငံတကာမှာချိတ်ဆက်ဆောင်ရွက်တဲ့နေရာမှာလေတိုင်းတပီလုံးတိုင်းဒတ်တစ်ခုလုံးလွှမ်းခြုံတဲ့ကစားမှုမျိုးကကစားဖို့လို့ CRPH ကလက်ရှိပြောရရင်တော့လူထုကပေးထားတဲ့ အစွာပေါင်းဆုံးနိုင်ငံရေးပေါင်းဆုံးတိုင်းဒါပေါင်းဆုံးပါဝင်တဲ့CRPH မျိုးတည်ဆောက်ရင်တော့အဲ့ဒါဆက်လက်ပြီးတော့တွားနိုင်မယ်ပြောချင်တာကတော့နောက်ရှင်းရှင်းပြောရင်တော့2018ပုံအခြေခံဥပဒေဖြစ်သိမ်းရေးဆိုတဲ့ဟာမျိုးအိုရေးရင်ပြောရေးရင်တော့အဲ့ဒါပို့ပြီးတော့ထိရောက်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒါပဲလုပ်ချင်ကြတာပဲဘယ်သူမှ2018ပုံကို မပြင်းချင်တဲ့နိုင်ငံရေးပါတီလူထုစီဗယ်ဆိုဆိုက်တီကစလက်နက်ကိုင်ဖွဲ့စည်းတွေကစမရှိဘူးအကန့်အတွေးတတ်ဖို့ကတော့သူ့မှာအဓိကအတောင်းရှိတယ်CRPHကအခန်းကဏ္ဍကအင်မတန်မှကြီးပါတယ်သူဆက်ဆက်ပြီးတော့ကစားတတ်ဖို့ပဲလိုပါတယ်လို့ကျွန်တော်ပြောချင်တယ်စလိုက်တန်ဒီပြောရခဲ့တာဖြစ်ပါတယ်ဒီသတင်းကိုတော့ခုံးနှုတ်တုံသတင်းဌာနကပေးပို့ထားတာဖြစ်ပါတယ် အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။